ကျွန်မခွာညိုပါရှင်။ COVID-19 ရောဂါကူးစက်ခံရသူတွေကိုကုသတာမှာရောဂါဖြစ်ပြီးပြန်ကောင်းလာသူတွေရဲ့သွေးရည်ကြီးတွေကပရိပစ္စည်းတွေနဲ့ကုသတာကထိရောက်မလားဆိုတာဆရာဝန်တွေနဲ့ဆေးသုတေသီတွေလေ့လာနေကြပါတယ်။ဗိုင်းရပ်စ်ပိုးကာကွယ်ဆေးတမျိုးမျိုးမရခင်မှာဒီလိုကုသနည်းကအလုပ်ဖြစ်မလားဆိုတာသုတေသနပြုနေကြတာပါ။ယောဂါပိုးကူးစက်ခံရပြီးပြန်ကောင်းလာတဲ့ဝါရှင်တန်မြို့တော်ကမိသားစုကတော့ဒီသုတေသနအတွက်သွေးရည်ကြီးလှူဒါန်းခဲ့ကြပါတယ်။ဒီအကြောင်း VOA သတင်းတောက်စာကစ်ဦးအစ္စလမ်ပြောထားတဲ့သတင်းလွှာကိုပြောပြပေးမှာပါ။အသက်20အရွယ်လီယိုခန်တီဟာနယူးယောက်ကောလိပ်ကနေအိမ်ပြန်ရောက်လာပြီးတဲ့နောက် COVID-19 ရောဂါကူးစက်ခံထားရတယ်ဆိုတာမက်လာနှောင်းပိုင်းမှာစမ်းသပ်သိရှိခဲ့ပါတယ်။hurting someone else hoping that people ကျွန်တော်စီကနေတခြားတယောက်ယောက်ကိုကူးသွားမလားဆိုတဲ့အတွေ့ကကြောက်เสียအကောင်းဆုံးမှာပဲကျွန်တော်နဲ့ထိတွေ့ထားကြတဲ့သူတွေအထူးသဖြင့်ကျွန်တော်မိသားစုအလုံးဘေးကင်းကြမယ်လို့မျှော်လင့်ခဲ့တဲ့အကြောင်းသူကပြောသွားတာပါလီယိုကဝါရှင်တန်မှာမိဘနှစ်ပါးမွေးချင်း၃ယောက်နဲ့အတူနေပါတယ်သူ့အခန်းထဲမှာပဲတီးခြားခွဲပြီးတော့နေခဲ့တာပါဒါပေမဲ့သူလာပြုတ်ဖြစ်တဲ့သူမိခင်ကလည်းအေဗီလာထဲမှာပဲကိုရိုနာဗိုင်းရပ်စ်ကူးစက်ခံခဲ့ရပါတယ် quarantine to the house for 2 weeks ကျမတို့အားလုံးအိမ်ထဲမှာပဲတိကျစီခွဲနေလိုက်ကြတာပါလို့မိခင်ဖြစ်သူမီရှယ်ကိုရှရန်ကပြောတာပါလီယိုနေပြန်ကောင်းလာပြီးတော့အေဗီလာလည်းမှာစစ်ဆေးတဲ့အခါပိုးမရှိတော့တာကြောင့်သူ့ရဲ့သွေးရည်ကြီးကိုလှူခဲ့ပါတယ်သွေးရည်ကြီးကိုအသုံးပြုပြီးတော့ COVID-19 ကူးစက်မှုတွေကိုတားဆီးကုသနိုင်မယ်လို့သုတေသီတွေကမျှော်လင့်ကြပါတယ် selfish not to မလှူဘူးဆိုရင်အတ္တကြီးရကြပါတယ်တကယ်လို့တယောက်ယောက်ကိုကူညီနိုင်တယ်ဆိုရင်တော့ဒါကလုပ်ကိုလုပ်ရမှာပါလို့လီယိုကပြောပါတယ် COVID-19 ရောဂါကြောင့်အသက်မသေးပဲနလန့်ပြန်ထလာသူတွေရဲ့သွေးတွေကနေရောဂါကိုခုခံကာကွယ်နိုင်တဲ့ပရိပစ္စည်းတွေကိုယောဂဖြစ်နေသူတွေရဲ့ခန္ဓာကိုယ်ထဲထည့်ပေးတဲ့နည်းဟာဖြစ်နိုင်ခြင်းရှိတဲ့ကုရုံတရက်လို့ဒေါက်တာအာတူရိုကာဆာဒီဘဲလ်ကပြောပါတယ် Epidemic in the past since 1900 in 1918 within the SARS epidemic 1900ပြည့်နှစ်ကနေ1918ခုနှစ်အတွင်းကပ်ယောဂတွေဖြစ်ခဲ့တိုင်းနောက် SARS ယောဂ Ebola စတဲ့ကူးစက်ယောဂတွေဖြစ်ခဲ့ချိန်တိုင်းမှာဒီယောဂတွေကနေအသက်မသေးပဲပြန်ကောင်းလာသူတွေရှိပြီးဆိုတာနဲ့သွေးရည်ကြီးကိုရလာပြီးဖြစ်တာကြောင့်ဆရာဝန်တွေကအဲ့ဒါကိုသုံးပြီးတော့ကုသခဲ့ကြပူပါတယ်လို့သူကရှင်းပြပါတယ်ဒေါက်တာကာဆာဒီဘဲလ်ရဲ့အဆိုအရအမေရိကန်ပြည်ထောင်စုထဲမှာမက်လာတရက်နေ့ကစလို့လူပေါင်း9200ကျော်ကိုသွေးရည်ကြီးထိုးပေးတဲ့နည်းနဲ့ကုသနိုင်ခဲ့ပါတယ်ကုသပေးသူအရေအတွက်ကဆက်ပြီးတိုးလာနေတာကြောင့်ဒီခုထုံးရဲ့ထိရောက်မှုကိုလေ့လာနေတဲ့သူတေသီတွေအတွက်သူတို့လေ့လာနိုင်တဲ့အရေအတွက်လည်းပိုများလာကြပါတယ်လီယိုတို့မိသားစုကတော့သူ့ရဲ့သွေးရည်ကြီးကိုလှူဒန်းပြီးအကူအညီပေးလိုက်နိုင်လာကြောင့်ကျေနပ်ပျော်ရွှင်နေကြပါတယ်ကျွန်မဖြစ်ကံကောင်းလွတ်လိုက်တာလို့တောင်ထင်မိပါတယ်။သားမိနှစ်ယောက်လုံးလည်းပြန်နေကောင်းလာကြသလိုဘသူမှလည်းမကြမ်းမမှမဖြစ်ကြဘူးလေလို့မီရှဲကပြောတာပါ။သူတေသနာအတွက်သူတို့ရဲ့သွေးရည်ကြီးကိုလှူဒန်းနိုင်ဖို့လီယိုလိုပဲမိသားစုတွေကတခြားတယောက်ယောက်မှယောဂါကိုကုသနိုင်တဲ့ပရိပစ္စည်းရှိနေအောင်မလားဆိုတာသိအောင်လှုပ်ချင်တယ်လို့မီရှဲကပြောပါတယ်ရှင်။ကျွန်မခွာညိုပါ